ကျွန်တော်တို့ကြားပါစားခင်ဗျာဖေဖော်ဝါရီလ9ရက်နေ့လည်ခင်း3နာရီထိနောက်ဆုံးရရှိတဲ့သတင်းတွေကိုတင်ဆက်ပေးပါတော့မယ်ကျွန်တော်ဝေယံပါရွှေဘုံမြို့နယ်ကျေးရွာ2ရွာမှာရှိတဲ့စစ်ကောင်စီတပ်သားတွေနဲ့ပြူစောတိဆိုတဲ့သူတွေဝင်းကဘုံဒီပြေချတိုက်ခိုက်ခံရပါတယ်ခင်ဗျာစင်ရုပြည်တော်စုနှစ်ပွဲကိုတက်ဖို့ EAO တွေကိုစစ်ကောင်စီကဖိတ်ခေါ်ပါတယ်စစ်ဟန်တာရဲ့အတွက်အမေရိကန်တပ်တွေပိုလန်ကိုရောက်ရှိနေပြီဖြစ်ပါတယ်ခင်ဗျာဒီသတင်းတွေနဲ့အတူဒီကနေ့နေ့လယ်ပိုင်း3နာရီထိနောက်ဆုံးရရှိတဲ့သတင်းတွေကိုတင်ဆက်ပေးမှာပါခင်ဗျာပထမဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့သတင်းတစ်ပုဒ်ကတော့စကိုင်းတိုင်းရွှေဘုံမြို့နယ်မှာရှိတဲ့ကျေးရွာ2ရွာမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်သားတွေနဲ့ပြူစောတိဆိုတဲ့သူတွေကိုဒေသခံပြည်သူကာကွယ်ရေးပူးပေါင်းအဖွဲ့တွေကနှီးပညာသုံးပြီးဝဟင်ကနေဘုံဒီပစ်ချပြီးတော့တိုက်ခိုက်ခဲ့ကြောင်းသိရပါတယ်ခင်ဗျာမနေ့ကဖေဖော်ဝါရီလ6ရက်နေ့မနက်ပိုင်း 7:15 မိနစ်အချိန်မှာမင်းကြီးကျေးရွာစာသင်ကျောင်းအနီးမှာရှိတဲ့ပြူစောတိတွေကိုတိုက်ခိုက်ခဲ့ပြီးအဲ့ဒီနေ့ညနေ 4:30 မိနစ်အချိန်မှာပဲတည်တည်တော်ကျေးရွာမှာရှိတဲ့ပြူစောတိနဲ့စစ်ကောင်စီတပ်သားတွေကိုတိုက်ခိုက်ခဲ့တာလည်းဖြစ်ပါတယ်။မြင်းကျေးရွာစာသင်ကျောင်းမှာကပြူနဲ့စစ်ကောင်စီတပ်သားတွေရှိတယ်ဆိုတာကိုသတင်းရရှိပါတယ်။စစ်ကောင်စီတပ်သားက6ဦးလောက်ရှိမယ်၊ပြူကတော့25ယောက်လောက်ရှိမယ်။ဒါကိုဒရုန်းနဲ့လက်လုံမိုင်းနှလုံးချပြီးတော့တိုက်ခိုက်တော့ပါ။တလုံးမဲ့ကွဲသွားပါတယ်။တည်တည်တော်မှာကြတော့ရွာလမ်းမှာလမ်းလျှောက်လာကြတဲ့ပြူနဲ့စကားစတွေကိုလက်လုံမိုင်းနှလုံးချပြီးတော့နှလုံးစလုံးကွဲသွားပါတယ်လို့ Snake Eye PDF အဖွဲ့ကပြန်ကြားရေးတာဝန်ခံကပြောပါတယ်ခင်ဗျာမြင်းကျေးရွာမှာဒရုန်းပေါ်ကနေပြစ်ချတိုက်ခိုက်ခဲ့တဲ့လက်လုံမိုင်းကြောင့်ပြူစောတိနှစ်ဦးပြင်းပြင်းထန်ထန်ဒဏ်ရာရသွားကြောင်းလည်းသိရပါတယ် Snake Eye PDF ကထုတ်ပြန်ထားတဲ့ရုပ်သံဖိုင်မှာလည်းလက်လုံမိုင်းကြားရောက်ပေါက်ကွဲသွားချိန်မှာမြင်းပြင်းမှာလူ၄ဦးလောက်ကကစင်ကလေးအားပြေးလွှားနေရတာကိုတွေ့ရပါတယ်ခင်ဗျာဒီစီတော်ကျေးရွာကတိုက်ခိုက်မှုမှာတော့ဒရုန်းပြန်ဝဲလာတာနဲ့စစ်ကောင်စီတပ်သားနဲ့ပြူစောတိတွေဘက်ကမောင်းပြန်တနတ်တွေနဲ့အချက်တရာနှီးပါပြစ်ခတ်ခဲ့တယ်လို့စနေကိုင်းပီဒီရဲ့ပြန်ကြားရေးတာဝန်ခံကပြောပါတယ်ကျွန်တော်တို့ကလည်းရုပ်သံမှတ်တမ်းမှာမြင်နေရတာပေါ့သူတို့ဘက်ကဒရုန်းတန်ကြားတာနဲ့အသက်တန်လိုက်ပြီးတော့ပြစ်ကြတာလို့သူကပြောပါတယ်အဲ့ဒီစစ်စင်ရေးကိုတော့စနေကိုင်းပီဒီရဲ့ CND ရွှေဘုံနဲ့ပကဖအဖွဲ့အစည်းတွေကပူးပေါင်းလှုပ်ဆောင်တာလည်းဖြစ်ပါတယ်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့လာမယ့်ဖေဖော်ဝါရီလ12ရက်နေ့မှာကြာရောက်မဲ့စင်ရုပြည်တော်စုနှစ်ပွဲကိုတက်ဖို့မြန်မာနိုင်ငံလုံးမှာရှိတဲ့တိုင်းသားလက်နက်ကိုင်အဖွဲ့ EAO တွေကိုအာဏာသိမ်းစစ်ကောင်စီကဖိတ်ခေါ်လိုက်ပါတယ်တနိုင်ငံလုံးအပြည့်ရစာချုပ် NCA လက်မှတ်ထိုးထားတဲ့ EAO တွေနဲ့ NCA လက်မှတ်မထိုးရသေးတဲ့ EAO တွေကိုဖေဖော်ဝါရီလ6ရက်နေ့မှာထုတ်ပြန်ချက်စာတစ်စောင်ထုတ်ပြန်ပြီးဖိတ်ခေါ်တာလည်းဖြစ်ပါတယ်။စင်ရုပြည်တော်စုနှစ်ပွဲတက်ရောက်စဉ်ကာလတွင်ဒီမိုကရေစီနဲ့ဖက်ဒရယ်စနစ်ကိုအခြေခံတဲ့ပြည်တော်စုတည်ဆောက်နိုင်ရေးအတွက်ရည်ရွယ်ပြီးထာဝရငြိမ်းချမ်းရေးအကျိုးညှိနှိုင်းဆွေးနွေးပွဲတစ်ရက်ပြုလုပ်မှာဖြစ်ပြီးဆွေးနွေးပွဲကိုတော့ EAO တွေတက်ရောက်ဖို့ဆွေးနွေးကြဖို့အထူးဖိတ်ကြားပါကြောင်းစစ်ကောင်စီဘက်ကဆိုပါတယ်ဒါပေမဲ့လည်းဆွေးနွေးပွဲမှာတော့အကြမ်းဖက်အဖွဲ့အဖြစ်နဲ့ချင်းညာထားခံရသူတွေမပါဝင်ကြောင်းစစ်ကောင်စီရဲ့ထုတ်ပြန်ချက်အရသိရပါတယ်ထုတ်ပြန်ချက်မှာလည်းငြိမ်းချမ်းရေးဆွေးနွေးရမှာဆွေးနွေးမဲ့အကြောင်းအရာနဲ့ပတ်သက်ပြီးကြိုတင်ကန့်သတ်ချက်မထားဘဲတနိုင်သမျှလွတ်လွတ်လပ်လပ်နှီးနှောဖလှယ်နိုင်ဖို့ရည်ရွယ်ထားရှိကြောင်းပါရှိပါတယ်ဒါပြင်စစ်ကောင်စီကအဲ့ဒီဆွေးနွေးပွဲကိုမြောက်ပိုင်းမဟာမိတ်အဖွဲ့ဝင် EAO တွေတက်ရောက်နိုင်ရေးကူညီပေးဖို့တရုတ်နိုင်ငံကိုအကူအညီတောင်းထားကြောင်းလဲစုံစမ်းသိရှိရပါတယ်လက်ရှိမြန်မာနိုင်ငံမှာ NCA လက်မှတ်ထိုးထားတဲ့ EAO 10ဖွဲ့ရှိပြီးလက်မှတ်မထိုးရသေးတဲ့ EAO 10ဖွဲ့ရှိပါတယ်ခင်ဗျာနိုင်ငံရေးလေလာသူအချို့ကတော့စစ်ကောင်စီဘက်ကအကြီးအကျယ်ပြင်ဆင်ထားတဲ့စစ်ကောင်စီရဲ့ဆွေးနွေးပွဲကို EAO အများစုတက်ရောက်နိုင်ခြင်းနဲ့နေကြောင်းခန့်မှန်းထားကြပါတယ်ခင်ဗျာနိုင်ငံတကာသတင်းတွေဘက်မှာတော့စစ်ဟန်တာရဲ့အတွက်အမေရိကန်တပ်တွေပိုလန်ကိုရောက်ရှိလာပြီးဆိုတဲ့ AFP ရဲ့သတင်းတစ်ပုဒ်ကိုလည်းဆက်လက်ပြီးတော့တင်ဆက်ပေးကြပါတယ်ခင်ဗျာရုရှားနဲ့တင်းမာနေတာကြောင့်စစ်ကူအားဖြည့်ရေးအတွက်ဒစိတပိုင်းအနေနဲ့ပိုလန်နိုင်ငံစီကိုအမေရိကန်တပ်ဖွဲ့ဝင်တွေတနင်္ဂနွေနေ့မှာရောက်ရှိလာပါတယ်ခင်ဗျာဘယ်လိုစီရေးရွယ်ချက်ကိုမဆိုဟန်တားဖို့အတွက်နဲ့လိုအပ်ရင်နေတိုးအုပ်စုကိုကာကွယ်ပေးဖို့အတွက်အခုလိုစီရေးအားဖြည့်တာဖြစ်တယ်လို့အမေရိကန်တပ်မှုကပြောပါတယ်အမေရိကန် Forbes ခြေစိုက်အမှတ်82လေတက်တရင်ကလေဒီစစ်တီတွေဟာအမေရိကန်လေတက် Boring Sea Something လေယာဉ်နဲ့ပိုလန်နိုင်ငံအရှေ့တောင်ပိုင်းလေစိတ်စီကို Greenwich စံတော်ချိန်73နာရီမှာဆက်ရောက်လာခဲ့တာလည်းဖြစ်ပါတယ်။အခုစစ်အင်အားဟာကျွန်တော်တို့ရဲ့ပိုလန်မဟာမိတ်တွေနဲ့အတူစစ်ရေးအသင့်ရှိမှုအတွက်ဒီမှာရှိနေမှာဖြစ်ပါတယ်။လိုအပ်ရင်နေတိုးအဖွဲ့ဝင်တိုင်းကိုကာကွယ်သွားမှာဖြစ်ပါတယ်လို့ဒီတရင်ကိုကဲရေးအရာရှိခရစ်ဒိုနာဟုကလေစိတ်မှာသတင်းတောက်တွေကိုပြောပါတယ်ခင်ဗျာ။အခုစစ်တပ်လာတက်ဖြတ်တာဟာဘယ်လိုစစ်ရေးရည်ချက်မျိုးကိုမဆိုတားဆီးနိုင်မှုအတွက်ကြိုတင်လုပ်ငန်းစဉ်ပဲဖြစ်တယ်။ခုခံကာကွယ်ရေးအတွက်ပါပဲလို့ဒိုနာဟုကဆိုပါတယ်ခင်ဗျာ။ယူကရိန်းနယ်စပ်မှာရုရှားတပ်တွေတက်ဆွဲထားတာကိုရုပ်သိမ်းဖို့အတွက်တွန်းအားပေးတဲ့အနေနဲ့ဂျာမနီနဲ့အရှေ့ဥရောပမှာအမေရိကန်တပ်အင်အား3000တက်ဖြတ်မယ်လို့ပြီးခဲ့တဲ့သတင်းပတ်ကအမေရိကန်ကကြေညာခဲ့တာပါ။နေတိုးရဲ့အရှေ့ဘက်တောင်ပိုင်းဖြစ်တဲ့ပိုလန်အရှေ့တောင်ပိုင်းမှာအမေရိကန်စစ်သား1900တက်ဆွဲလိမ့်မယ်ဆိုပြီးပိုလန်ကာကွယ်ရေးဝန်ကြီးမာရုစ်ဘလက်ရှီကလည်းပြောထားပါရယ်။
ကွန်မြူနီဖွဲ့ဝင်နိုင်ငံဟောဖြစ်ပြီးယူကရိန်းနဲ့နယ်စပ်ထိစပ်နေတဲ့ပိုလန်နိုင်ငံဟာ1999ခုနှစ်မှာနေတိုးအဖွဲ့ဝင်ဖြစ်ခဲ့ပါတယ်ပိုလန်မှာအလက်ကျအဖြစ်အမေရိကန်တပ်အင်အား 4,500 ဝန်းကျင်တပ်ဆွဲထားပြီးသားလည်းဖြစ်ပါတယ်ခင်ဗျာဒီကနေ့နေ့လယ်ပိုင်းရဲ့နောက်ဆုံးသတင်းပုဒ်အနေနဲ့ကဏီမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကြောင်လုံးကြီး KLGPDF ရဲ့အမတ်စင်ကတင်နန်းစင်ပွဲကိုလည်းဖွင့်ပြပေးခြင်းပါတယ်ခင်ဗျာဖိုင်လာခုနှစ်ရက်နေ့လည်ခင်း 3:00 ထိနောက်ဆုံးရရှိခဲ့တဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါခင်ဗျာမီဇီမာ TV ကိုစောင့်မျှော်ကြည့်ရှုအားပေးကြတဲ့ပရိသတ်အပေါင်းနဲ့ညီမပြည်သူပြည်သားပေါင်းကိုဗစ် -19 ကပ်ရောဂါကကင်းဝေးကဆေးရနာရှင်စနစ်ဆိုးလက်အောက်ကအမြန်ဆုံးလွတ်မြောက်ကြပါစေကြောင်းဆုမွန်ကောင်းတောင်းလိုက်ရပါတယ်ထူးခြားတဲ့သတင်းတွေနဲ့ဒီကျွန်တော်တို့မကြခင်မှာပြန်လည်ဆုံတွေ့ကြပါမယ်ခင်ဗျာ